ဆီယာမားကတော့ဒီတစ်ခါမှာအထမရန်စနစ်ဟောင်းရဲ့သင်္ချာအတွဲတစ်ကိုအားလုံးနဲ့အတူတူလေ့လာပြီးတော့ဆီယာမားသိသလားကိုပြဝေပြီးမှာဖြစ်ပါတယ်။အဲ့တော့ဒီနေ့လေ့လာကြမယ့်အခန်းကတော့အခန်း15ဖြစ်ပါတယ်။အခန်း15ကတော့ဖတ်စာအုပ်ရဲ့ဇာမျက်နှာ222ကနေပြီးတော့235အထိရှိပါတယ်။အဲ့တော့ဒီအခန်းကရောဘယ်လိုအခန်းမျိုးဖြစ်မလဲ?အရှိကအခန်းဤလိုမျိုးဖြစ်မလား?ပုံစံတစ်မျိုးဖြစ်မလားဆိုတာကိုအရင်ကြည့်လိုက်ရအောင်အဲ့တော့အခန်း15ကခေါင်းစဉ်လေးကိုအရင်ဖတ်ကြည့်မယ်အချိုးအချိုးတူအချိုးထက်နှင့်ကြောင်းလဲခြင်းတဲ့ဒါဆိုရင်ဒီခေါင်းစဉ်ကိုအရင်တော့ကတင်ဘူးလားမတင်ဘူးရင်တော့မှဒီအခန်းရဲ့အချိုးဆိုတာမျိုးတော့ကြားဘူးမယ်ထင်တယ်နော်အဲ့တော့အချိုးတူတူလောက်ပါအချိုးအစတူအောင်လောက်အဲအဲ့လိုမျိုးတွေအိမ်မှာမိဘတွေပြောတာလဲကြားဘူးရင်ကြားဘူးမယ်အဲ့လိုပဲချိုးတယ်ဆိုတဲ့စကားလုံးကိုလည်းကြားဘူးလေနော်ချိုးတယ်ဆိုတာကပစ္စည်းတစ်ခုခုကိုချိုးလိုက်တာအဲဒုတ်တစ်ချောင်းကိုချိုးလိုက်တာအဲ့ဒါအချိုးပဲအဲ့တော့အချိုးဆိုတဲ့သဘောကပဲတစ်မပြည့်ရာကိုဆိုလိုတယ်ဒီနည်းအားဖြင့်တစ်ရှိတဲ့ဟာကြီးကိုတပိုင်းရှိတဲ့ဟာကြီးကိုအပိုင်းပိုင်းဖြစ်အောင်လုပ်လိုက်တာကိုအချိုးလို့ခေါ်တယ်လို့ရေဘူးရပြောကြပါစို့ဒါဆိုရင်အချိုးတူကြတော့ဘာတွေဖြစ်မလဲအချိုးထက်နဲ့ပြောင်းလဲခြင်းကဘာတွေဖြစ်မလဲဆိုတာကိုဒီသင်ခန်းစာလေ့လာရင်းနဲ့သွားရအောင်ဒီသင်ခန်းစာမှာကတော့ဆီယာမားတို့တကယ်ဆိုရင်တော့အဲရိုးရိုးအဲကျောင်းပြီးသွားလို့အဲဒီအစစ်မြင့်ပညာရက်တွေတက္ကသိုလ်ပညာရက်တွေကိုဆက်လီလာတဲ့သူပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်လည်းရိုးရိုးစီးပွားရေးပဲလုပ်မဲ့သူဖြစ်ဖြစ်အားလုံးတော့တော်တော်များများအသုံးဝင်ပါတယ်တချို့တွက်ချက်ပုံတွက်ချက်နည်းတွေဆိုရင်ဒါစီးပွားရေးလုပ်ငန်းတွေမှာအများကြီးသုံးဝင်တယ်စီးပွားရေးလုပ်မဲ့လူတွေအတွက်တခုခုရှာဖွေလေ့လာတဲ့သူတွေအတွက်ဆိုရင်အများကြီးသုံးဝင်ပါတယ်ဒါကြောင့်မလို့ဒီသင်ခန်းစာကလည်းစိတ်ဝင်စားစရာကောင်းပါတယ်ဒီသင်ခန်းစာကိုသင်တဲ့အခါမှာဆရာမကတော့ပြင်ပနဲ့အများကြီးချိတ်ဆက်မပြောတော့ပါဘူးဘာဖြစ်လို့လဲဆိုတော့ဒီသင်ခန်းစာကိုယ်တိုင်ကိုယ်ကနည်းနည်းစဉ်းစားရတဲ့အပိုင်းလေးတွေရှိတဲ့အတွက်ကျမတို့ပုံစံတွက်ရင်းနဲ့ပဲဘလူတွေမှာတုံးလို့ရမလဲဆိုတာကိုလေ့လာကြည့်ကြတာပေါ့နော်အဲ့တော့သင်ခန်းစာသင်တဲ့အခါမှာဆရာမအပိုင်းလေးတွေနဲ့သင်ပါမယ်ဒီနေ့ပထမဆုံးအပိုင်း1ကနေစပြီးတော့လေ့လာကြည့်လိုက်ရအောင်ဟုတ်ပြီဒါဆိုလို့ရှိရင်အပိုင်း1ဆက်စချင်းသွားလိုက်မယ်နော်အချိုးတဲ့ခေါင်းစဉ်လေးကအဲ့တော့အချိုးဆိုတာခုနဆရာမရှင်းပြပြီးသားပစ္စည်းတစ်ခုကိုအပိုင်းပိုင်းချိုးလိုက်ရင်အချိုးဒါဆိုရင်သင်္ချာနဲ့ပြောမယ်ဆိုရင်ဂဏန်းတစ်ခုကိုဂဏန်းအပိုင်းနဲ့ချိုးလိုက်တာဟုတ်လားဒါဆိုရင်ဆရာမတို့သိထားတယ်ငငယ်တော့ဒီပိုင်းတစ်ပိုင်းလို့၄ပိုင်းနှစ်ပိုင်းလို့၃ပိုင်းတစ်ပိုင်းလို့၃ပိုင်းနှစ်ပိုင်းလို့ဒါတွေဟာတကယ်တော့အချိုးတွေပဲ၃ပိုင်းချိုးလိုက်တယ်နှစ်ပိုင်းယူလိုက်တယ်ဒါကြောင့်၃ပိုင်းနှစ်ပိုင်းတကယ်ဆိုရင်ပစ္စည်းတစ်ရှိတဲ့အရာတစ်ခုကို၃ပုံဖြစ်အောင်လုပ်လိုက်တယ်နှစ်ပိုင်းယူလိုက်တယ်ဒါတွေဟာအချိုးတွေပဲပေါ့ဒါကြောင့်မလို့ဆရာမတို့ဒီလိုလေးကြည့်ရအောင်လူတယောက်ဤတနေ့ဝင်ငွေသည်တဲ့6000ကျပ်ဖြစ်ပြီး3ငွေသည်4000ကျပ်ဖြစ်သည်ဒါဆိုရင်ဒီမှာကြည့်လိုက်မယ်လူတယောက်ရဲ့တနေ့ဝင်ငွေလူတယောက်ရဲ့ဝင်ငွေဆိုတာ6000ကျပ်တဲ့သူ့ရဲ့3ငွေက4000ကျပ်တဲ့ဒါဆိုရင်ဒီမှာဒီဝင်ငွေထဲကနေဘယ်နှပိုင်းယူလိုက်လဲဝင်ငွေကအပိုင်း6000ရှိတယ်ပေါ့ဆိုတော့ဒါဆိုရင်ပိုင်း4000ယူလိုက်တယ်ဒါဆိုရင်6000ပိုင်း4000ပိုင်းမဟုတ်ဘူးလားအေးဒါကိုအချိုးနဲ့ဘယ်လိုဖော်ပြလဲကြည့်အောင်နော်အဲ့တော့တနည်းဝင်ငွေကို3ဝင်နဲ့အပိုင်းပိုင်းကြည့်လိုက်မယ်တဲ့အဲ့တော့သူကတော့ပြောင်းပြန်ယူထားတာပေါ့နော်ဝင်ငွေကအရင်ကလို့တနည်းဝင်ငွေကို6000ရှိတယ်။3ငွေကို4000လို့ယူလိုက်ရင်ဆရာမတို့ကသင်္ချာမှာဂဏန်းအကြီးတွေကိုထားလိမ့်မရှိဘူးတက်နိုင်ဆုံးဂဏန်းကိုသေးတစ်ထက်သေးအောင်လုပ်ရတဲ့အတွက်ဒီ3ညတွေကိုဖယ်လိုက်တယ်ပေါ့ခြီလိုက်တယ်ပေါ့ပြီးရင်နှစ်နဲ့ခြီလိုက်တယ်နှစ်3 4 6နှစ်နဲ့4 4ဘာရတော့3နှစ်အဲ့တော့နှစ်ပိုင်း3ပိုင်းအင်္ဂလိပ်လိုဖတ်ရင် 3/2 ရတယ်။ဒါဟာအပိုင်းကိန်းနဲ့ပြတာ။ခုနဆရာမအရှိမပြောခဲ့လိုက်တဲ့အချိုးဆိုတာအပိုင်းကိန်းပဲ။ဒါဆိုရင်အချိုးပုံစံကအပိုင်းကိန်းလိုပဲရည်ရတာလားဆိုတာကိုစက်ကြည့်အောင်။အဲ့တော့အချိုးကြတော့ဘယ်လိုရည်ရလဲဆိုတော့ဒီလိုလေးရည်ရပါတယ်။အချိုးကညမလိုမျိုးပြောရင်ဝိစနှလုံးပေါက်နဲ့တူတယ်။ဝိစနှလုံးပေါက်အဆက်ကလေး20နဲ့ရည်ရတယ်။ဒါဆိုဘယ်လိုရည်မှာတော့ဒီလိုကြည့်အောင်။ခုနကရှာရတယ်တနည်းဝင်ငွေကို3ငွေအပိုင်းကိန်းနဲ့ရအောင်ရှာလိုက်တဲ့အခါမှာ3 by 2ရတယ်။ဒါဆိုအချိုးနဲ့ရေးမယ်။တနည်းဝင်ငွေနဲ့တနည်းသုံးငွေကိုသာအချိုးပုံစံရေးမယ်ဆိုရင်3အချိုး1လို့ရေးရတယ်။အဲ့တော့တနည်းဝင်ငွေကို3ချိုးထားရင်တဲ့ထွက်ငွေက2ချိုးတဲ့2ချိုးတဲ့3ငွေက2ချိုးရှိပါတယ်လို့ပြောတာ။အဲ့တော့တနည်းဝင်ငွေဆိုတာကြီးကိုဘယ်နှပုံပုံလိုက်လဲ။3ပုံပုံလိုက်တယ်။
အဲ့ခါမှာအဲ့သုံးပုံတည်းကနှစ်ပုံကိုဘာလုပ်လိုက်တာလဲသုံးလိုက်တာအဲ့တော့အချိုးကိုပဲကြည့်အချိုးကိုကြည့်ခြင်းအပြင်ဒါဟာဘာအချိုးကိုပြထားလေတာသိရင်ကိုယ့်ရဲ့အဲ့ဒီဟာရဲ့ဘယ်နှပုံကိုသုံးလိုက်တယ်ဒါမျိုးတွေကိုနားလည်နိုင်ဘယ်နှပုံပုံပြီးဘယ်နှပုံကိုသုံးလိုက်ပြီးဆိုတာကိုသိလို့ရတယ်ဒါကြောင့်မလို့ဆံမလို့ကဒါကိုနော်စပူမှုတွေဖြစ်ရှင်တဲ့လူတွေလက်တိတ်သုံးဝင်တယ်ကိုကြီးလာလို့နော်စပူမှုတွေဟင်းချက်တဲ့လူဖြစ်ရှင်ရင်တကယ်စပူမှုပေါ့နော်တကယ်ဟိုတယ်တွေမှာလောက်တဲ့စပူမှုတွေဆိုဒါမျိုးကောင်းကောင်းနားလည်ရတယ်အချိုးအစမှန်အောင်လောက်ရတယ်အဲ့တော့ဘလောက်အချိုးဘလောက်ထိမင်းအဲ့လိုမျိုးတွေကိုတကယ်အသုံးဝင်တယ်နော်ဆံမဒါကတော့နည်းနည်းလေးချိတ်ဆက်ပြောတာဒီကြားထဲမှာဆံမတချို့ဟာလေးတွေကိုနည်းနည်းချိတ်ဆက်ပြောတဲ့အခါမှာနားရှုပ်ထွေးသွားခဲ့ရင်ပယ်လိုက်ပါအဲဆံနားလေတဲ့လူတွေတော့ဆံမရည်ရွယ်ပြီးတော့ထိတာတာပါတအားရှုပ်ထွေးရင်ဒီသင်ခန်းစာကိုပဲဥတည်ပြီးတော့နားထောင်ပါနော်အဲ့ဒါဆိုရင်တနေ့ဝင်ငွေနဲ့တနေ့သုံးငွေကိုသုံးအချိုးနှစ်လို့ရေးတယ်ဆိုရင်တနေ့သုံးငွေနဲ့တနေ့ဝင်ငွေအချိုးဘယ်လိုဖြစ်သွားမလဲသုံးငွေကအရှိရောက်သွားရင်သုံးငွေအတွက်ရလာတဲ့အရှင်းဆုံးပုံစံကိုရှိမှထားမှာပေါ့ဒါကြောင့်မလို့နှစ်အချိုးသုံးလို့ရေးတယ်အင်္ဂလိပ်လိုဖတ်ရင်တော့ 2:3 လို့ဖတ်ရတာပေါ့ဒါတော့ဆိုရင်နားလည်မယ်နော်အဲ့တော့အင်္ဂလိပ်လိုကတော့အချိုး ratio လို့ခေါ်ပါတယ်အဲ့တော့ကိုယ့်ရဲ့ထားတဲ့အရှင်းဆုံးပုံစံတွက်ထားတဲ့အချိုးတစ်ခုကိုရေးတဲ့အခါမှာအရှိလာတာဒီအရှိရဲ့အကြောင်းအရာအတွက်အနောက်လာတာဒီအနောက်ရဲ့အကြောင်းအရာအတွက်ဖြစ်ပါတယ်ဒါဆိုလို့ရှိရင်ဆံမတို့ကဒါမျိုးကိုနိုင်ရှင်ပေါ်ပြတယ်လို့လည်းပြောလို့မရဘူးလားဝင်ငွေနဲ့သုံးငွေကိုနိုင်ရှင်တာလေဝင်ငွေရဲ့သုံးပုံမှာထွက်ငွေရနှစ်ပုံဒါဆိုရင်ဆံမတို့ကနိုင်ရှင်တဲ့အခါမှာဘာတဲ့ပဲနိုင်ရှင်ရလဲဆိုတော့တူညီသောယူနစ်ဖြစ်တာနိုင်ရှင်ရသည်တဲ့ဝင်ငွေက6000ကျပ်ဆိုရင်ထွက်ငွေကလည်း4000ကျပ်เนาะအဲ့လိုဖြစ်ရမယ်မဟုတ်ပဲねဝင်ငွေကိုကြတော့ဒေါ်လာ600ထွက်ငွေကိုကြတော့မြန်မာငွေကျပ်အဲ3000အဲ့လိုမျိုးယူလို့တော့မရဘူးဘာဖြစ်လို့လဲဆိုတော့အမျိုးအစားမတူတဲ့ unit နှစ်ခုကိုနိုင်ရှင်လို့မရဘူး။နိုင်ရှင်ခြင်းနဲ့အချိုးချခြင်းနဲ့ဆိုလို့ရှိရင်အမျိုးအစားတူတဲ့ unit တွေကိုသာအချိုးအနေနဲ့ချလို့ရမယ်။အဲဒါကြောင့်မလို့အချိုးချတယ်ဆိုတာကကိုယ့်ရဲ့ဘယ်ရာကိုမစို့တူညီတဲ့ unit ဖြစ်ရင်သူတို့နှစ်ခုကိုနိုင်ရှင်ဖော်ပြတာကိုအချိုးချတယ်လို့ခေါ်တယ်။ပြီးရင်အချိုးချတဲ့အခါမှာဟိုဒီတိုင်းပဲကိုယ့်ရဲ့ကိုရှိတဲ့ unit နှစ်ခုကိုဒီတိုင်းပဲ unit တစ်ခုကိုနိုင်ရှင်လို့မရဘူးအရှင်းဆုံးပုံစံကြောက်လိုက်ရမယ်ဟုတ်ပြီနော်အဲ့တော့အရှင်းဆုံးပုံစံပြောင်းလဲတဲ့ဆရာမတို့ကရလာတဲ့ဒီ3အချိုးနှစ်ဟာဝင်ငွေနဲ့ထွက်ငွေမဟုတ်တော့ဘူးဝင်ငွေနဲ့ထွက်ငွေတန်ဖိုးမဟုတ်တော့ဘူးဒီ3ဆိုတာဝင်ငွေ3ချက်ကိုပြောတာမဟုတ်ဘူးနှစ်ဆိုတာလည်းဝင်ငွေ2ချက်ကိုပြောတာမဟုတ်ဘူးဘာလို့ထားတာလဲဆိုတော့အဲ့ဒီဝင်ငွေတစ်ခုလုံးရဲ့3ဆိုတာ3ပုံကိုပြောတာနှစ်ဆိုတာဝင်ငွေတစ်ခုလုံးရဲ့3ငွေတစ်ခုလုံး2ပုံเนาะအဲ့ဒီဝင်ငွေတစ်ခုလုံးရဲ့2ပုံကိုပြောတာဖြစ်ပါတယ်ဒါလေးကိုတော့နားလည်ရမယ်အဲ့တော့ဝင်ငွေနဲ့ထွက်ငွေကိုပြောတာမဟုတ်တဲ့အတွက်သူတို့မှာ unit မရှိတော့ဘူးဘာလို့မရှိတာလဲ unit 2နှစ်ခုကိုစားလိုက်ရင် unit ပြောက်သွားတယ်ဟုတ်ပြီနော်ဒါဟာအထက်တန်းမှာလည်းတကယ်ကိုသုံးဝင်ပါတယ်အဲ့တော့အရင်ရေးကြည့်တယ်တခြားလေးဆက်ကြည့်မယ်နော်ဟုတ်ပြီဒါဆိုရင်အချိုးချောင်းနည်းနည်းလေးတော့နားလည်ပြီပေါ့ဒါဆိုရင်ဥပမာထားပါတော့စာလုံးချိန်နဲ့စာတင်ချိန်က 1:3 1/3 လို့ဆိုပါတော့ဒါဆိုရင်စာလုံးချိန်က1ချိန်ဆိုရင်စာတင်ချိန်က3ချိန်ရှိတယ်အဲ့တော့တနည်းအားဖြင့်ပြောမယ်ဆိုရင်စာလုံးချိန်ရဲ့3ပုံ2ပုံသာရှိတယ်စာတင်ချိန်ရဲ့3ပုံ2ပုံသာစာလုံးချိန်ဟုတ်ပြီနော်အဲ့တော့စာတင်ချိန်ကျတော့စာလုံးချိန်ရဲ့3သာရှိတာပေါ့ဒါပေမဲ့အဲ့လိုမဟုတ်ဘူးဆရာမတို့ကအဲ့လိုမပြောထားဘူးစာလုံးချိန်နဲ့စာတင်ချိန်ခုနလိုပေါ့ဝင်ငွေက6000ရှိတယ်ဒါဆိုထွက်ငွေကိုရှာပါအဲ့လိုမျိုး3ငွေကိုအချိုးပေးပြီးရှာခိုင်းတာအဲ့လိုမဟုတ်ပဲနေတယ်ဒါမျိုးပြီးခဲ့ရင်ဟောစုစုပေါင်းနိုင်ပြီးတာစာလုံးချိန်ကိုစာတင်ချိန်ကိုအားလုံးပေါင်းလိုက်တဲ့နိုင်ဆရာမတို့ပြီးတာခုနလည်းဘာကွာသွားတော့ခုနတော့ကြာတော့ဝင်ငွေကိုပြီးထားတယ်ဥပမာအောက်ပိုင်းခုနတော့အစဉ်ပြန်ပြောကြည့်ပါဆို 2/3 ဆိုပါတော့ 2/3 ဒါဟာဝင်ငွေအဲ့တော့ဝင်ငွေကိုပြီးထားတယ်ဘယ်လောက်လဲ6000အဲ့လိုပြီးထားတာမဟုတ်ဘူးเนาะထွက်ငွေကိုသူကပေးထားတယ်၃ငွေပေါ့ကွယ်၃ငွေကိုပေးထားတယ်ဘယ်လောက်လဲ4000သုံးတာက4000ဆိုပြီးတော့ခုနကတက်တက်စီပေးထားအခုကကြတော့အဲ့လိုမဟုတ်ဘူးဘယ်လိုပေးထားတာလဲဆိုတော့နှစ်ခုပေါင်းတန်ဖိုးပေးထားတာတနည်းအားဖြင့်ခုနနဲ့နိုင်ရှင်မဆို
ဝင်ငွေနဲ့သုံးငွေဟာတထောင်ဖြစ်မယ်ဆိုရင်တဲ့ဝင်ငွေအပေါင်းသုံးငွေဟာတထောင်ဖြစ်မယ်ဆိုရင်လို့ပေးထားတာအခုလည်းအဲ့လိုပဲစုစုပေါင်းနာရီစာလုပ်ချိန်စုစုပေါင်းနာရီဟာ56နာရီဖြစ်မယ်ဆိုရင်စာလုပ်ချိန်နဲ့စာတင်ချိန်စုပေါင်းနာရီနှစ်ခုလုံးပေါင်းဟာ56နာရီဖြစ်တယ်ဆိုရင်တဲ့ဟုတ်ပြီနော်ဖြစ်တဲ့အချိန်မှာတဲ့သူ့ကိုအချိုးချလိုက်တဲ့အခါမှာ1 is to 3 1အချိုး3တစ်အချိုး3ရတယ်ဒါလေးကိုပြီးတာပုံစံမှာလည်းတွေ့ရပါလိမ့်မယ်ဒါကြောင့်ဆရာမပုံစံမှာရှုပ်ပြီးမှဆိုလို့အခုကြိုရှင်းပြထားတာပါအဲ့တော့စုစုပေါင်းနာရီ56နာရီပြီးထားပြီးတော့အချိုးကဘာနဲ့ပြီးထားလဲဆိုတော့1 is to 3 1 is to 3ပြီးထားတယ်ဒါဆိုရင်စဉ်းစားကြည့်ရအောင်နော်ဒါလေးနဲ့တိုင်းရှင်းစဉ်းစားမယ်အကယ်၍ဆရာမတို့ကသုံးငွေနဲ့ဝင်ငွေပေါင်းတစ်တောင်းလို့ပြီးထားမယ်ဆိုရင်သူ့အချိုးချလိုက်မယ်ဆိုရင်ဒီဟာကိုပြန်ပေါင်းရမှာမဟုတ်ဘူးလားအချိုးနှစ်ခုလည်းပါလို့ပါမယ်ပေါင်းရမယ်မူရင်းကိန်းကိုပေါင်းထားတယ်ဆိုရင်အချိုးမူရင်းအဲ့ကိန်းကနေရလာတဲ့အချိုးနှစ်ခုကိုလည်းပါလို့ပါမယ်ပေါင်းရမယ်ဒါကြောင့်မလို့အခုလည်းအလားတူပဲစုစုပေါင်းနိုင်56နိုင်လို့ပေးထားရင်စာလုပ်ချိန်ရောစာတင်ချိန်ရောပေါင်းရဲ56နိုင်လို့ပေးထားရင်သူ့ရဲ့အချိုးကိုလည်းပါလို့ပေးရမယ်ပေါင်းပေးရမယ်ဒါမှသူ့ညီမှာပေါ့အကယ်၍အဲ့လိုမဟုတ်ဘူးစုစုပေါင်းဝင်ငွေတစ်တောင်းပေးထားတဲ့အချိန်မှာအချိုးကြတော့မပေါင်းမင်းနဲ့နှစ်ပဲယူမယ်သုံးပဲယူမယ်ဆိုရင်အဖြေတွေဘာဖြစ်သွားမလဲမားနေနေမယ်အဲ့တော့အခုကြတော့ဗာလေစုစုပေါင်းနာယူပေးထားတယ်တခုချင်းနာယူမပေးဘူးအချိုးကိုပေးထားတယ်ခုနကကြတော့စုစုပေါင်းမပေးဘူးဒါပေမဲ့တခုချင်းစီအတွက်တန်ဖိုးကိုပေးထားတယ်အချိုးကိုရှာလို့ရတယ်အခုအချိုးကိုပေးထားတယ်စုစုပေါင်းရှာလို့ရတယ်စုစုပေါင်းပေးထားတယ်ဒါဆိုရင်တခုချင်းကိုပြန်ပြီးတော့ရှာလို့ရတယ်ဒါလေးနားလည်ထားရမယ်တစ်ခေါက်ပြန်ပြောပါမယ်နော်တခုချင်းအတွက်တန်ဖိုးတခုချင်းအတွက်ဂဏန်းနေပေးထားရတယ်ဆိုရင်အချိုးကိုရှာလို့ရတယ်အဲ့လိုပဲစုစုပေါင်းအဲ့အချိုးနှစ်ခုအတွက်အချိုးပေါင်းကိုအချိုးတွေကိုပေးထားပြီးတော့အချိုးတစ်ခုစီအတွက်အချိုးတွေပေးထားပြီးတော့စုစုပေါင်းတန်ဖိုးကိုပေးထားတယ်ဆိုရင်လည်းတခုချင်းရဲ့တန်ဖိုးတွေကိုပြန်ပြီးရှာလို့ရတယ်ဒါကြောင့်မို့စုစုပေါင်းနာကြီးစာတင်ချိန်နဲ့စာလုပ်ချိန်ရဲ့စုစုပေါင်းနာကိုပေးထားတယ်ဆိုရင်အချိုးနှစ်ခုကိုလည်းမလုပ်ပြရမလဲပေါင်းပြရမယ်အဲ့တော့1နဲ့3ကိုပေါင်းလိုက်ရင်4ရတယ်ဒါဆိုရင်စာလုပ်ချိန်ကိုလိုချင်နေဆိုရင်56မှာ4ပိုင်းတစ်ပိုင်းနဲ့ညောင်းရတယ်။ဘာဖြစ်လို့လဲ။စာလုပ်ချိန်စုစုပေါင်းနာရီရဲ့ဘယ်နှပုံတစ်ပုံစာလုပ်တာလဲ။4ပုံတစ်ပုံစာလုပ်တာ။ဒါဆိုရင်အဲ့ဒီ56ကိုဘာနဲ့စာရတယ်အတူတူပဲလဲဆိုတော့4နဲ့စာရတာနဲ့အတူတူပဲ။ဟုတ်ပြီနော်။ဒါကြောင့်မလို့56 4နဲ့စာရဆိုတော့တနည်းအားဖြင့်56ကို4ပိုင်းတစ်ပိုင်းနဲ့ညောင်းတာပဲပေါ့။အဲ့တော့အစားအကြောင်းကို9တန်းမှသင်ခဲ့ပြီးပြီ။အစားကိုအမြောက်ပြောင်းချင်းလန်ကိန်းလောက်ရတယ်အဲ့တော့56ကိုလန်ကိန်းလောက်လိုက်တော့4ကိုလန်ကိန်းလောက်လိုက်တော့အမြောက် 1/4 ဒါကြောင့်မလို့ဆက်မတို့ကနောက်ပိုင်းမှာအချိုးတည်တယ်စုစုပေါင်းတည်တာပဲဖြစ်ဖြစ်အချိုးတည်တယ်ပုံစံတစ်ခုတည်တာပဲဖြစ်ဖြစ်ကြိုက်တယ်လို့ပြန်ရှာလို့ရတယ်ဒါအချိုးတွေအသုံးဝင်ပုံပဲဒါကြောင့်မလို့ဆက်မတို့ဥပမာဆက်မတို့ကိုအဲတစ်ခုခုလောက်ခိုင်းတယ်ဆိုပါတော့ဒါဆိုရင်မင်းတို့ကိုဒီပစ္စည်းပေးထားမယ်ဒီပစ္စည်းရဲ့၃ပုံ၃ပုံကို၃ပါဆိုရင်အဲ့ဒီပစ္စည်းဟာဘယ်နှခုရှိလဲဥမာ10ခုရှိတယ်10ခုရဲ့၄ပုံ၃ပုံကို၃ပါဆိုရင်အဲ5ပုံ၃ပုံကို၃ပါဆိုရင်10ခုကိုဘာနဲ့စားရမလဲ5နဲ့စားမယ်နှစ်ခုကို၃အောင်မှာပေါ့အဲ့ဒါမျိုးကိုခေါ်တာပါအဲ့တော့ကျွန်မတို့ကစာလုပ်ချိန်ရဲ့စာလုပ်ချိန်ဟာစုစုပေါင်းနာရီထဲမှာမှာစာလုပ်ချိန်ကဘယ်နှချိန်ပဲလဲ၄ပုံပုံလိုက်မှာတစ်ပုံပဲသုံးတဲ့အတွက်၄ပိုင်းတစ်ပိုင်းနဲ့ညောက်လိုက်တယ်14နာရီဒါဆိုစာတင်ချိန်ကဘာဖြစ်သွားမလို့စာတင်ချိန်ကျတော့ဆရာမတို့ကဒီ56ကို၄ပုံပုံအောင်မှာပဲ၄နဲ့စားလိုက်ရမှာပဲဒါပေမဲ့၄နဲ့စားလိုက်လို့ရှိရင်ဒါတစ်ချိန်တစ်ပုံရမှာလေအခုကဘယ်နှပုံလောက်တာလဲ၃ပုံလောက်တဲ့အတွက်၃နဲ့ညောက်ရတယ်ဒါကြောင့်မို့ဆရာမတို့ကအချိုးတွေတိလာတဲ့အခါကျရင်၄နဲ့စားပြီးမှ၃နဲ့ပြန်ရောက်တာမလုပ်တော့ဘင်းနဲ့အဲ့ဒီအချိုးတိုင်းပဲစုစုပေါင်းအချိုးအောက်မှာထားပြီးတော့ကိုလိုချင်တဲ့အဲအပိုင်းအပုံရဲ့ဟာကိုအပေါ်မှာညှောက်လိုက်တယ်ဟုတ်ပြီနော်တော့စာတင်ချိန်ဟာ၃ပုံ၄မျိုးမှာ၃ခု၃နာရီ၄နာရီရှိရင်၃နာရီကစာတင်ချိန်၄နာရီရှိရင်၁နာရီကစာတင်ချိန်ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်မတို့ဟာစာလုပ်ချိန်နဲ့စာတင်ချိန်ကိုဒီလိုနည်းနဲ့ရှာလို့ရပါတယ်ဒါဆိုရင်အချိုးရဲ့အသုံးဝင်ပုံကိုနားလည်ပြီပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်ဆက်ပြီးတော့ကြည့်အောင်အချိုးတူအချိုးတွေနားလည်သွားပြီဆိုရင်အချိုးတူကိုနားလည်မယ်အချိုးတူဆိုတဲ့စကားကအချိုးတွေတူလို့ပေါ့ဒါဆိုဘယ်လိုအချိုးတွေတူတာရော 5 is to 10 ငါအချိုး30ဒါကိုဆက်မတော့အပိုင်းကိန်းပုံစံနဲ့ပြောင်းလိုက်မယ်ဆိုရင် 5 by 10 ဒါဆိုသူ့အရှင်းဆုံးပုံစံရေးလိုက်ရင် 1 by 2 ဘာနဲ့ချီလိုက်တာလဲငါးနဲ့ချီလိုက်တာဟုတ်ပြီဒါဆိုရင် 27 by 54 ဆိုရင်ရော 27 by 54 ဆက်မတော့
6နဲ့ချီလို့ရတယ်6 3 29 6 6 54 3နဲ့ထပ်ချီလို့ရတယ်3 3 6 3နဲ့ထပ်ချီလို့ရတယ်3 3 3 3 4 6အဲ့တော့အဖြေက 1/2 ဒါဆိုရင် 5/10 ကိုအရှင်းဆုံးရှင်းလိုက်ရင်လည်း 1/2 27/54 ကိုအရှင်းဆုံးပုံစံရှင်းလိုက်ရင်လည်း 1/2 ဒါဆိုရင်တနည်းအားဖြင့်ဒီနှစ်ခုကိုကြည့်လိုက်တဲ့အခါမှာဘာနဲ့ဘာနဲ့တူနေမှာလဲ 5/10 5:10 နဲ့ 27:54 ဟာတူနေတယ်ဒါမျိုးတူညီတာကိုအချိုးတူလို့ခေါ်တယ်။အဲ့လိုအချိုးတူတွေဖြစ်သွားပြီဆိုရင်လည်းအဲ့ဒီအချိုးလေးခုလုံးဟာတူညီပါတယ်တဲ့။ဘလို့တူညီတာလဲဆိုလို့ရှိရင်အဲ့ဒီအချိုးကိုထက်တယ်လို့ကြောင်းရွှေ့လို့ရှိရင်လည်းမူရင်းအချိုးပြန်ရတယ်။အဲ့တော့ဆရာမတို့က 5:10 ကိုအပိုင်းကိန်းနဲ့ညီမယ်နော်။တွက်ရင်တော့အပိုင်းကိန်းပုံစံတွက်မှရမှာပဲ။အဲ့တော့27/54နဲ့တူရဲဆိုတော့ဆရာမတို့ကအကယ်၍အဲ 5/27 လို့သာရေးလိုက်မယ်ဆိုရင်ဟိုဘက်က27ကဒီဘက်ကအောက်ကိုရောက်တယ်ဆိုရင်ဒီ10ဟာတင်းချသဘောရဒီဘက်မှာစားရတယ်ဆိုဟိုဘက်ကိုပါဖြစ်မလဲညောက်ရမယ်10/54ဟုတ်လားအဲဟုတ်ပြီဒါမှမကျေနပ်သေးဘူး5/27တော့ဒီတိုင်းပဲထားမယ်54/10လို့ရေးခြင်းတယ်တူတယ်ဘာလို့တူတာလဲဆိုတော့တန်ပိုးခြင်းတော့အတူတာမဟုတ်ဘူးအချိုးရဲ့သဘောအရာဆက်မကြည့်လိုက်မယ်နော်ဒါချီလို့ရတယ်2 5 30 2 29 54ဘလို့တော့တူနေလဲ။ဂျောင်းပြန်မတူနေဘူးလား။29/55တူတော့တူတယ်ဒါပေမဲ့ဒဲတူတာတော့မဟုတ်ဘူး။ဂျောင်းပြန်လန်လိုက်ရင်တူနေတယ်ဆိုတော့တော့တူရတယ်။ဒါကြောင့်မလို့အဲ့ဒါကိုအချိုးလေးခုလုံးတူညီတယ်လို့ဆိုလို့ရဖြစ်တယ်။ဒါပေမဲ့အသုံးဝင်လဲဆိုတာပုံစံလေးထွက်ရင်သိရလိမ့်မယ်နော်။ဒါကြောင့်မလို့ဒီလိုအချိုးတွေတော့တူချင်းအပြင်နဲ့ဘာတွေလဲလုပ်လို့ရလဲဆိုတော့တကယ်ဆိုရင် 5:10 နဲ့ 27:54 ဆိုတာအမျိုးအစားမတူတော့ဘူး။အမျိုးအစားမတူလို့ပဲတက်တက်စီချိုးချတာတာပေါ့။အမျိုးအစားကတူရင်အချိုးတစ်မျိုးနဲ့ချတာမှာပေါ့။ไฟสู่ทางอ่ะဥပမာဝင်ငွေပဲဖြစ်ပါဖြစ်ဖြစ်มาပေါ့ဒီဘက်ကတခြားပေါ့ခยีกว่าဝင်မိုင်ပဲဖြစ်ဖြစ်มาပေါ့ဒါပေမဲ့အချိုးတွေတူသွားလို့ရှိရင်လည်းဘာလုပ်လို့ရလဲဆိုတော့ไล่ရှာလို့ရတယ်ဥပမာဆရာမတို့ကทางကိုမတီးဘူးဆိုပါတော့ဒါဆိုရင်မတီးတဲ့ gain ကိုဘာလို့ထားလိုက်လဲတင်ချသဘောရ x လို့ထားလိုက်တယ်ဆိုရင်27/54တခုကိုတီးတယ်3ခုတီးတယ်ဆိုရင်နောက်ထပ်တစ်ခုကိုအချိုးတူတဲ့သဘောရရှာလို့ရတယ်ဒီ x ကိုရှာခြင်းဘာလုပ်မလို့dx ကိုဟိုဘက်ကိုရွှေ့မယ်27ကိုဒီမှာလာစားမယ် 5/27 into 54မဖြစ်သွားဘူးလား x ကိုလိုချင်ရင်ဟုတ်တယ်နော်အဲ့လိုမဟုတ်ရင်လည်းအဲ့ဒီ5ကိုဒီမှာလာစားလို့ရတယ်ဟုတ်ပြီနော်အဲ့တော့ဆရာမတို့က27 5 54 54 30 x ကဘယ်လောက်ပြန်ရလဲ10ရတယ်ဒါကြောင့်မလို့အချိုးတူရဲ့အားသာချက်ဟာအချိုးဒီအချိုးတွေတစ်မျိုးစားတစ်မျိုးစားအမျိုးစားမတူဘူးမြဲအဲ့ဒီအမျိုးစားနှစ်ခုကအချိုးသွားတူရဲ့ဆိုရင်းနဲ့အဲ့ဒီအမျိုးစားရဲ့မူရင်းတန်ဖိုးကိုရှာလို့ရတယ်လို့ဆိုလိုတာဖြစ်တယ်။ဒါကတော့ပုံစံကိုကြည့်ရင်ပုံနာလည်နိုင်မယ်ဆက်သွားမယ်နော်။ဟုတ်ပြီဒါဆိုရင်ဆရာမတို့ကဒီလိုလေးမှတ်ထားလို့ရပြီနော်။ဆရာမပြောတာရှုပ်ထွေးနေတယ်ဆိုရင်တော့မှအချိုးဆိုတာကတူညီတဲ့ unit နှစ်ခုကိုနိုင်ရှင်တယ် unit တူညီတဲ့အရာနှစ်ခုကိုနိုင်ရှင်လို့ရတယ်။အဲ့လိုနိုင်ရှင်တဲ့ကမှအရှင်းဆုံးပုံစံပဲရေးရေးရိုးရိုးပဲရေးရေးအဲ့ဒါအချိုးပဲ။ဒါပေမဲ့အရှင်းဆုံးပုံစံကြီးရတာကတော့တင်ချတွက်ချက်ရတဲ့ခါမှာလွယ်ကူအောင်လို့အရှင်းဆုံးရေးတယ်ဒါအချိုးပဲခါအချိုးတူဆိုတာကတော့အရှင်းဆုံးပုံစံမရေးထားတဲ့အချိုးနှစ်ခုကိုအရှင်းဆုံးပုံစံရှာလိုက်လို့တူတူဖြစ်နေရင်အဲ့ဒီနှစ်ခုကိုအချိုးတူရလို့ခေါ်တယ်အဲ့တော့အချိုးတူသွားပြီဆိုလို့ရှိရင်အဲ့ဒီချိုးမှာပါဝင်တဲ့ကဏ္ဍလေးလုံးလို့ဟာတနည်းအားဖြင့်အချိုးလေးခုလုံးကဘာဖြစ်သွားလဲဆိုတော့တူညီသွားတယ်တူညီတယ်ဆိုတာဒါရိုက်တူတာမဟုတ်ဘူး9နဲ့29တူတယ်10နဲ့54နဲ့တူတယ်အဲ့လိုပြောတာမဟုတ်ဘူးဘာကိုပြောတာလဲဆိုလို့ရှင်သူတို့တွေကိုကြိုက်တယ်လို့ရွှေ့ပြောင်းလိုက်တဲ့အခါမှာကြောင်းပြန်အတဲ့ဖြစ်တာကလွေလို့အတဲ့လည်းဖြစ်ဖြစ်မယ်တင်ချာနီးရမန်ကန်ရွှေ့လို့ရှင်တော့အတဲ့ဖြစ်မှာပေါ့မဟုတ်ဘူးရွှေ့ချင်လို့ရွှေ့လိုက်တယ်ဆိုရင်လည်းဘာပဲဖြစ်နေလဲဆိုတော့သူတို့ကိုမြောက်လိုက်တာပဲစားလိုက်တာပဲဖြစ်ဖြစ်တခုခုနဲ့လောက်တဲ့အခါမှာတန်ဖိုးတွေဟာတွားပြီးတော့တူနေတာကိုတွေးရမယ်အဲ့ဒါကိုအချိုးတူလို့ခေါ်တယ်ဒါဆိုရင်နောက်တစ်ခုကဓာတ်ရိုက်အချိုးတူဒါကြတော့ခုနကနေမတူတော့တာဘာလဲဆိုတော့အချိုးတူတယ်ဘာလဲဖြစ်ရမလဲဓာတ်ရိုက်ဓာတ်ရိုက်ဆိုတဲ့စကားလုံးကအဲကြားဘူးလေနော်ဓာတ်ရိုက်ဆိုတာတက်တက်ကိုပြောတာပေါ့တက်တက်တူတာအဲ့တော့ကြည့်အောင်စာအုပ်တအုပ်ဤတန်ဖိုးဒီ150ကျပ်ဖြစ်နေတယ်စာအုပ်ရှစ်အုပ်ဤတန်ဖိုးဒီ2000ကျပ်ဖြစ်နေတယ်ကဲဒါဘာဖြစ်လို့များဓာတ်ရိုက်အချိုးတူတယ်မှာထည့်ထားတာတော့စာအုပ်တအုပ်ဖြစ်တဲ့ခါမှာစာအုပ်ရှစ်အုပ်ဖြစ်သွားတယ်စာအုပ်တအုပ်ဖြစ်နေရတယ်ပြောရှစ်အုပ်ဖြစ်တဲ့ခါမှာ1နဲ့8နဲ့မများလာဘူးလား1နဲ့8နဲ့များလာတယ်တအုပ်ကနေ8အုပ်များလာတယ်အဲ့ခါမှာတန်ဖိုးကလည်း150ကနေဘာဖြစ်သွားလဲ2000ကျပ်ဖြစ်သွားတယ်ဒါကြောင့်မလို့စာအုပ်တအုပ်တော့150ဖြစ်တယ်စာအုပ်8အုပ်တော့2000ကျပ်ဖြစ်တယ်အဲ့တော့စာအုပ်အရေအတွက်နည်းလေအရင်
မူရင်းဆေးကလည်းနည်းတယ်စောက်ရည်အတွက်များတဲ့ခါမှာတန်ဖိုးကလည်းများလာတယ်အဲ့တော့ချိုးချလိုက်ပြီဆိုရင်တန်ဖိုးတူတဲ့ sorry အကြောင်းအရာတူတဲ့ဟာကိုပဲချိုးချလို့ရမယ်ဒါကြောင့်စာအုပ်နဲ့စာအုပ်တွေကိုပဲချိုးချမယ်အဲ့တော့စာအုပ်တအုပ်ချိုးစာအုပ်ရှင်းအုပ်ကပါလေ 1:8 စာအုပ်တအုပ်တန်ဖိုးနဲ့စာအုပ်ရှင်းအုပ်ရဲ့တန်ဖိုးကြတော့250:220,000 250,000ချိုး2000ဆိုတော့ဘာရလဲအရှင်းဆုံးလောက်လိုက်တော့1ချိုး8ဒါဆိုရင်တနည်းအားဖြင့်စာအုပ်တအုပ်ချိုးစာအုပ်ရှင်းအုပ်ကစာအုပ်တအုပ်တန်ဖိုးချိုးစာအုပ်ရှင်းအုပ်တန်ဖိုးနဲ့မတူဘူးလားတူနေတယ်ဒါကြောင့်မလို့ဆံပါလို့ဘယ်လိုရေးလို့ရလဲ1ချိုး8ဟာ250ချိုး2000အဲ့ဒီခါကျရင်ဘာယူနစ်ဘာအကြောင်းအရာမှမရှိတော့ဘူးဒါအချိုးတသက်ဖြစ်သွားပြီဟုတ်တယ်နော်စာအုပ်တွေဒီတန်ဖိုးတွေပတ်စံတွေပြောတာမဟုတ်တော့ဘူးအချိုးတင်းချာနီးရလုံးဝအချိုးဖြစ်သွားပြီအဲ့ခါကျရင်တိုက်တယ်လို့ရွှေ့ပြောင်းလို့ရတယ်အဲ့တော့1:8=250/20,000လို့ရေးလို့ရသွားပြီဒါဆိုရင်ဒီလိုလေးကြည့်ရအောင် 1/8 ဆိုတာဒါဘာတကယ်တော့ဗာလဲစာအုပ်ရဲ့အရေးအတွက် 250/20,000 ဆိုတာကစာအုပ်ရဲ့ဈေးနှုန်းအဲ့တော့ကြည့်လိုက်ရအောင်စာအုပ်တစ်အုပ်ဖြစ်တဲ့အချိန်မှာအရေးအတွက်နေတုန်းကပေးရငွေလဲနေခဲ့တယ်ဒါပေမဲ့အရေးအတွက်များလာရင်ပေးရငွေများတယ်ရှင်းရှင်းလေးပဲဆင်မလို့နည်းနည်းလေးပဲသုံးတယ်ဆိုရင်နည်းနည်းလေးပဲဝင်ပတ်စံနည်းနည်းပဲပေးရမယ်များများဝင်ပတ်စံများပေးရမယ်အချိုးကတော့ဘာဖြစ်နေလဲတူနေရလေအချိုးချစီတာလို့ရှင်ပေးရတဲ့ပတ်စံကိုအချိုးချလိုက်တာနဲ့စာအုပ်ရဲ့အချိုးနဲ့ချလိုက်တဲ့အခါမှာတူတူပဲဖြစ်နေတယ်။ဒါကြောင့်မလို့ဆံမတို့ကအဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ဓာတ်ရိုက်အချိုးတူလို့ခေါ်ပါတယ်။ဒါဆိုရင်ဓာတ်ရိုက်ရှိရင်ပြောင်းပြန်ရှိမယ်။ဓာတ်ရိုက်ဆိုတာအတက်လေအတက်ရှိရင်ပြောင်းပြန်ရှိမယ်။ပြောင်းပြန်အချိုးတူပြောင်းပြန်အချိုးတူကြတော့ဒီမှာကြည့်လိုက်မယ်။လေရင်ပြန်တစ်စင်းဤခရီးတစ်ခုသွားရတယ်။အမြန်နှုံးပြီးပြီးတော့ကြာချိန်များမှာတနာယီရင်ပြန်တန်းတော့မှာသွားတဲ့အကွာဝေးကိုပြောတာမဟုတ်ဘူးနော်တနာကြီးမှာသွားတဲ့မိုင်နှုံးကိုပြောတာဥပမာအဖြစ်ဟိုဆရာမတို့ကားစီးရင်မိုင်တိုင်းခွက်တွေဆိုင်ကယ်တွေစီးရင်မိုင်တိုင်းခွက်မှာပြတယ်တနာကြီးကိုဘယ်လောက်နှုံးနဲ့သွားနေလဲအဲ့တော့ဒီနှုံးနဲ့သာထောက်လျှောက်သွားနေမယ်ဆိုရင်တနာကြီးပြည့်သွားရင်မိုင်80ကိုရောက်သွားမယ်အဲဆရာမတို့ဟိုကားမောင်းရင်မြို့တွေမှာဆိုရင်မိုင်80တနာကြီးမိုင်80နဲ့မောင်းရတယ်နော်အခုလေးရင်ပြန်ကြတော့တနာကြီးကိုတဲ့မိုင်160နဲ့မောင်းနေတယ်အဲ့ဒီမှာမိုင်160မောင်းတဲ့အခါမှာပြန်တဲ့နာကြီးကဘယ်လောက်ရှိလဲဆိုတော့10နာရီရှိတယ်တနာယီမိုင်160 10နိုင်ဆိုဘယ်လောက်မိုင်ရောက်သွားမလဲ1600ဟုတ်ပြီနော်အဲ့တော့နောက်တစ်ခါနောက်လေရင်ပြန်တစ်စီးကပုံမြန်သွားတယ်တနာယီမိုင်ဘယ်လောက်နှုန်းနဲ့မြောင်းလဲ200နှုန်းနဲ့မြောင်းဒါယူရဲ့အိမ်မှာဆိုင်ငယ်ရှိတယ်ဆိုသိမယ်တနာယီမိုင်40နှုန်းနဲ့မြောင်းနေတယ်နည်းတနာယီမိုင်60နှုန်းနဲ့မြောင်းနေနေအိမ်ပြန်ရင်ဘယ်သူအရင်ရောက်မလဲကိုယ်အိမ်ယူတူပဲကိုမှမောင်းနှမနှစ်ယောက်ပေါ့ဆိုင်ငယ်တယောက်တစ်စီးမြောင်းနေဆိုပါတော့တယောက်ကပုံကြီးမြန်မြန်မြောင်းရင်အိမ်ကိုမြန်မြန်ရောက်မှာပေါ့အဲ့တော့ကြာချိန်ကြတော့ကြာချိန်ကြတော့နည်းမှာပေါ့များများမောင်းတဲ့လူကကြာချိန်နည်းနည်းနဲ့ရောက်မယ်နည်းနည်းပဲမောင်းတဲ့လူကကြာချိန်များများနဲ့ကြာချိန်များမယ်ဟုတ်တယ်မလားအဲ့တော့အိမ်ကိုတကယ်ချင်းအဲ့တော့ဆန်ငယ်မောင်းတာနဲ့မစင်စားအိမ်ကိုလမ်းလျှောက်ပြန်များများလျှောက်တဲ့လူကခဏလေးနဲ့ရောက်မယ်ဒါပေမဲ့ဖြည်းဖြည်းလျှောက်တဲ့လူကတော့ကြာကြာကြီးနေမှာရောက်မယ်အိမ်ဟုတ်တယ်မလားအဲ့တော့အဲ့လိုပြောတာအဲ့တော့ပြန်နှန်းသောမာယာနန်းနေရဆိုတာကဒါကခရီးကွာဝေးပြောတာမဟုတ်ဘူးနော်သွားတဲ့နှုန်းက100ဆိုရင်တဲ့သူပြန်ရတဲ့နာရီဘယ်လောက်ပဲကြာလဲ8နာရီနဲ့သူလိုတဲ့ခရီးကိုရောက်သွားတယ်။ထပ်မြင့်လိုက်တယ်အဲ့လီကအញ្ញံထပ်ပြီးတော့ပြန်လိုက်တယ်။တနာယူမိုင်320နှုန်းနဲ့ပြန်တဲ့အခါမှာ9နာရီတည်းနဲ့ကိုလိုချင်တဲ့ခရီးရောက်သွားတယ်။တဖြည်းဖြည်းနဲ့ကြည့်လိုက်။ပြန်တဲ့မိုင်နှုန်းကများလေများလေအချိန်ကဘာဖြစ်သွားလဲ။ယော့သွားလေယော့သွားလေ။ဩဒါကယော့လေဒါကဘာဖြစ်လာလဲ။အပေါ်ကဘာဖြစ်လာလဲ။ညားလိုက်ခုနနဲ့ဘာတွားတွေ့ရလဲ။ရောင်းမြန်ဖြစ်နေတယ်ခုနကကျတော့စာအုပ်တော့အုပ်ဝယ်တော့ပတ်စံနေနေပဲပြရတယ်စောက်ရှစ်အဝယ်တော့ပတ်စံများပြရတယ်ညံ့ညားဝယ်လေးညံ့ညားပြရတယ်အခုကျတော့ညံ့ညားမြန်မြန်ပြန်လေးနည်းနည်းလေးနဲ့ရောက်လေဒါဆိုဘာဖြစ်နေလဲညားတာနဲ့နေတာရောင်းပြန်ဖြစ်နေဒါကြောင့်မလို့အဲ့ဒါကိုပြောင်းပြန်ချူတူတူခေါ်တယ်ဆက်ပြီးကြည့်ရအောင်ခရီးကွာဝေးကိုသိချင်ရင်တော့မလုပ်ရလဲနှာဆက်မမြောက်ပြလိုက်တယ်လေ160နဲ့10နဲ့မြောက်လိုက်မှစုစုပေါင်းခရီးကွာဝေးကိုရမှာပေါ့ဒါတော့တနာရင်တော့ဒါတွေကတော့လေဆက်မလို့ယူပပေးတာတော့ဘာမှအရန်သုံးဝင်တယ်ခရီးကွာဝေးပြန်ရှာတာတော့မိုင်နဲ့ကြာတယ်လို့ဒါအရေးမကြီးပါဘူးเนาะအဲ့တော့ तू ဘာလို့ဒါလေးထည့်ပေးတာလဲဆိုတော့ဆရာမအဲအကွာဝေးတူချောင်းကိုရေးပြောချင်လို့ဟိုအကွာဝေးမတူတာတော့နိုင်ရှင်လို့မရဘူးအကွာဝေးအတူတူမှာအကွာဝေးတူညီတဲ့အကွာဝေးတစ်ခုမှာပဲညံ့ညံ့ညံ့သွားတဲ့လူကခဏလေးနဲ့ရောက်ပြီးတော့ဖြည်းဖြည်းလေးသွားတဲ့လူကတော့အကြာညီမှာရောက်တယ်ဒါဆိုဆရာမရဲ့စကားမှာပြောကြည့်ညံ့ညံ့ဆိုခဏဖြည်းဖြည်းဆိုအကြာဟုတ်လားအဲ့တော့အချိန်နဲ့ตวาดเนี่ยเนาะเผาะเปลี่ยนขึ้นเนี่ยๆตัวเนี่ยๆตัวอะไรนี่ทีๆจ้ะတော့อจายตวาดเนาะเออทีๆจ้ะတော့ขันเอาเน้นๆเนี่ยตวาดเนาะน้องอ่ะเน้นๆเนี่ยตวาดเอออกวาเวตุๆนี่แหละทุกคู่มาญ้าๆเปลี่ยนเลยเฉยๆเน้นๆเนี่ยยောက်เลย
များများမပြန်လေအချိန်များများကြာလေပဲဟုတ်ပြီနော်ဒါကြောင့်မလို့ဆရာမတို့ကအမြန်ဆုံးအချိုးတွက်တဲ့ခါမှာ 1:2 ဟုတ်တယ်မလားဒီမှာ100နဲ့400ကိုတွက်မယ်ဆိုတော့တူညီတာကိုပဲအချိုးချလို့ရမယ်လေအဲ့တော့အမြန်ဆုံးအချိုးညီများချင်း100အချိုး400ဆိုရင်ဒါကိုလည်းဘယ်လိုအချိုးချအောင်အောက်ကလည်းတူတူပဲချမှာ4အချိုးရှိမရအောင်နော်100နဲ့400အချိုးချရင်8ကို4နဲ့အချိုးချရတယ်ဒါကြောင့်မလို့ကြာချိန်အချိုးချတော့8ကို4နဲ့ချတဲ့ခါမှာဘာဖြစ်နေလဲ2:1 ဖြစ်နေဘလို့ဖြစ်နေရလဲ2 by 1နဲ့ 1 by 2တူတော့တူတယ်လေအချိုးတွေအားလုံးတူတယ်လေခုနကနဲ့တူတူပဲတကူဒီဘက်အချိုးမှာလည်း1နဲ့1ပါတယ်ဒီဘက်အချိုးမှာလည်း1နဲ့1ပါတယ်ဒါပေမဲ့ဘာဖြစ်နေလဲရောင်းပြန်ဖြစ်နေဒါခုနကတော့ဆရာမအချိုးတူမှာရှင်းပြခဲ့တယ်အချိုး၄ချိုးလုံးကတူညီတယ်ဒါပေမဲ့တူညီပုံတူညီကြီးကမတူဘူးသင်္ချာနီးရတိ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 ကြကြရွှေ့ရင်တော့အကုန်လုံးကတူပြီးတော့ခုနလိုဆရာမပြောင်းပြန်တစ်ခါရှိပြခဲ့တယ်မမီရင်မမတ်မိတဲ့ဗီဒီယိုပြန်စပြန်ကြည့်ရှာကြည့်လိုက်ပါအဲ့တော့ပြောင်းပြန်လေဘာဖြစ်ဖြစ်လဲတူတယ်လीအချိုးအရေအတွက်ကတော့တူနေတယ်လीအချိုးတချိုးရှိတယ်နှစ်ချိုးရှိတယ်ဒီဘက်မှာလည်းချိုးနှစ်ချိုးရှိတယ်တချိုးရှိတယ်တူတူပဲညံ့ညောက်နေကြာချင်းရောမယ်ညံ့ညမရောက်ရင်ကြာချင်းတိုးမယ်ဒါကြောင့်မလို့တစ်ခုကညာရင်တစ်ခုကနေတယ်တစ်ခုကနေတစ်ခုကညာတာဖြစ်တဲ့အတွက်အဲ့ဒါကိုပြောင်းပြန်အချိုးတူလို့ခေါ်တာပေါ့ဒါဆိုရင်ဆရာမတို့ကဆက်ပြီးတော့ဒါတွေကိုဆရာမတို့ကပြောနေရတာဘာဖြစ်လို့များဘယ်မှာသုံးမှာမို့လို့များလဲဒီလိုလေးကြည့်ရအောင်နော်ဒီစရားလေးကိုကြည့်ရအောင်ခုနစာအုပ်စီးနှုန်းဒီကမိုင်နဲ့ကြကြဒါဆိုရင်စာအုပ်နဲ့စီးနှုန်းကဘယ်လိုအချိုးတူတာလဲဓာတ်ရိုက်အချိုးတူတာဟုတ်ပြီဒါဆိုရင်ရေးလို့ရတယ်ဥပမာနှစ်နဲ့လေးကိုချမယ်စာအုပ်နှစ်အုပ်နဲ့စာအုပ်လေးကိုအချိုးချမယ်ဆိုရင်စီးနှုန်းကြတော့900နဲ့1000ကိုအချိုးချတာ ਨੇ သွားတူမှာပေါ့တူတူပဲဖြစ်မယ်အချိုးတူပြီးသားဆိုကျွန်တော်တို့မတွေ့ကြည့်ရော။ဒါပေမဲ့တကယ်လို့ဒီ၄အုပ်ဆရာမတို့ကစားအုပ်နှစ်အုပ်နှုံးတော့တည်တယ်။စားအုပ်နှစ်အုပ်နှုံးက900ဒါပေမဲ့စားအုပ်၄အုပ်နှုံးကိုမတည်တဲ့အခါမှာဒီဆရာမတို့ရဲ့ဓာတ်ရအချိုးတူကအရန်ကိုအသုံးဝင်ပါတယ်။ဘယ်လိုရှာလဲကြည့်လိုက်မယ်နော်။စားအုပ်နှစ်အုပ်မှာ900ဒါဆိုရင်ဆရာမတို့ရိုးရိုးအရင်တော့ဈေးတွက်တီးတွက်တယ်အမေတို့ဈေးတော့ဝယ်ခိုင်းနေဆိုရင်ဥမာအဲ30သား30သားကို900ဆိုရင်တပိတ်သားဆိုရင် 9000 အဲအဲ့လိုမျိုးတွေအဲတွက်ရတယ်ကျမတို့ငွေတော့ဆိုရင်တော့ပေါ့နော်အဲ့တော့အခုဆိုရင်လည်းအဲ့လိုပဲစာအုပ်နှစ်အုပ်ကို900လို့ပြောလေဆိုရင်စာအုပ်၄အုပ်ကိုတည်ဖို့အတွက်ကျမတို့ကတကယ်ဆိုဘယ်လိုလုပ်ရလဲစာအုပ်တစ်အုပ်ဘယ်လောက်လေးလို့ပြန်ရှာတယ်စာအုပ်တစ်အုပ်ဆိုရင် 250 ဖြစ်မယ်ဒါဆို၄အုပ်ဆိုရင် 250 ၄နဲ့မြောက်မယ်ဒါပေမဲ့အချိုးတူဖြစ်လာတဲ့အခါမှာအဲ့လိုလောက်ဆရာမလူတော့ဘဲနဲ့စာအုပ်၄အုပ်ကိုတန်းရှာလို့ရတယ်တစ်အုပ်နှုန်းပြန်မရှာဘဲနဲ့ဘယ်လိုလုပ်ရလဲ900ကို၄နဲ့မြောက်တယ်နှစ်နဲ့စာလိုက်ဘာဖြစ်လို့လဲဆိုတော့ညားလာမှာမို့လို့လေနှအုပ်ဝယ်တော့900ဆို၄အုပ်ဝယ်ပိုများလာမှာဖြစ်တဲ့အတွက်အများကိုလူချင်းတဲ့အတွက်အများနဲ့ညောက်ရတယ်ညားလာတဲ့တန်ဖိုးနဲ့ညောက်မယ်နှအုပ်နှုံနဲ့စားလိုက်တယ်ဒါဘလို့ဖြစ်တာလဲဆိုတော့900နှစ်နဲ့စားရဲဆိုတာတအုပ်နှုံပြန်ရှာတာပြီးတော့မှ၄နဲ့ညောက်တာခုနအရှင်ပြတယ်လို့လေအဲ့တော့တကစင်းချင်းပြန်မရှာတော့ဘူး900ကို၄နဲ့ညောက်ပြီးနှစ်နဲ့စားတယ်ဓာတ်ရိုက်အချိုးတူလာဖြစ်တဲ့အတွက်ဆံမတို့ကဒီလိုလေအချိုးအနေနဲ့စဉ်းစားရင်ဘာလဲခုနရေးခဲ့တယ် 2:4 ဆိုတော့ 2 by 4 equal to ပါလေ 500 by မသိခင်ကဘာထားလိုက်မလဲ x လို့ထားလိုက်ဒါဆိုရင် x ကိုလိုချင်တယ်ဆိုရင်ဘာလုပ်ရမလဲ900ကိုဘာနဲ့ညောက်မလို့4နဲ့ညောက်ရမှာပေါ့ x ကိုကြတော့ဟိုဘက်ကိုရွှေ့မယ်လေဒီမှာစားတော့ဟိုဘက်ရောက်တော့ည900ကို4နဲ့ညောက်မယ်ဘာနဲ့စားမလို့9နဲ့စားမယ်sorry နှစ်နဲ့စားမယ်ဟုတ်ဘူးလားအဲ့တော့အချိုးတူတာကိုသိချင်အားဖြင့်ဆရာမတို့ဟာချိုးတူအချိုးချလို့ရသွားပြီအဲ့အချိုးနှစ်ခုကတူလေဆိုရင်ကြက်တလို့ရွှေ့ပြောင်းလို့ရပါတယ်ချိုးတွေတူပါတယ်ဒါကြောင့်မလို့ကိုက3အချိုးနှစ်ခုတူရင်အချိုးနှစ်ခုဆိုရင်အပိုင်းမနှစ်ပိုင်းပါလေ4ပိုင်းပါလေ3ပိုင်းတိထားတယ်ဆိုရင်တစ်ပိုင်းကိုကြိုက်တလို့တင်ချာနည်းနဲ့ရှာလို့ရတယ်အဲ့ဒါကိုဆံမတို့အချိုးရေအရက်စကားမှာ3ချက်တွက်နည်းလို့ခေါ်တာ3ချက်တွက်နည်းဟာတကယ်ကိုအသုံးဝင်နေဆိုတာကိုဆံမအကြေမရှင်းပြတော့ဘူးနောက်ပိုင်းတကယ်လက်တွေ့တွေ့လာလိမ့်မယ်ကြည်လာလေပို့တွေ့လာလေဖြစ်လိမ့်မယ်ဆရာမတို့လည်းငငယ်တော့ကဘာလို့ဓာကြီးတွေတွင်ရတာလဲဆိုပြီးတော့စဉ်းစားနေပြီမင်းနောက်ပိုင်းမှာတကယ်ကိုအသုံးဝင်နေဆိုတာကိုတွေ့လာရပါလိမ့်မယ်ချီက1000ချက်ဟုတ်ပြီနော်ဒါဆိုရင်ဆရာမတို့ကဓာကိုအလွယ်မှတ်မယ်ပေါ့နော်အများအဖြစ်အလွယ်မှတ်တဲ့အခါမှာအများလို့အနည်းစားချီအနည်းလို့အများစားချီလို့ခေါ်တယ်အဲ့တော့ဒီဘက်ကိုဆက်ကြည့်ဒီဘက်ကပြောင်းပြန်အချိုးတူခုနရှင်းပြပြီးပြီအဲ့တော့ဥပမာ200နဲ့400အချိုးချရင်တကယ်ဆိုတော့ဘယ်လိုချရမှာလဲဆိုတော့900နဲ့400အချိုးချရင် 8:4 လို့ချ 8:4 နဲ့900နဲ့400ဓာတ်ရိုက်တူပါလားမတူတော့ဘူး900က900တလီ900 900နလီ400 8:4 ဆိုရင် 2:1 ဖြစ်သွားမယ်ဆရာမဒါမျိုးမလို့ချင်တဲ့အတွက်ကြောင့်ဘာလုပ်လိုက်တယ်လဲဆိုတော့ပြောင်းပြန်လုပ်လိုက်တယ်တန်ဖိုးနှစ်ခု 1:2 နဲ့ 2:1 ကဘယ်တော့မှတူတယ်လို့ရေးလို့မရဘူးဒါကြောင့်ဆရာမတူတယ်လို့ရေးချင်တဲ့အတွက်ကြောင့်ဘာလုပ်လိုက်တယ်လဲဆိုတော့
4 is to 8 လို့ပြောင်းပြန်ရေးထားတာပါတကယ်ဆိုရင်တော့ဘယ်လိုရမှာလဲ200 is to 400 800 8 is to 4လို့ရေးရမှာဒါပေမဲ့ဓာတ်ရိုက်တူချင်တဲ့အတွက်ဆရာမဓာတ်ရိုက်ပုံစံပြောင်းချင်တဲ့အတွက် 2 is to 1လို့ရေးတာကဲပြီးပြောင်းပြန်ပုံစံရေးရင်တော့8 is to 4 1 by 8 is to 4လို့ရေးရမှာပေါ့နော်ဒါမျိုးရေးရင်ရှုပ်ထွေးတဲ့အတွက်ဆရာမပြောင်းပြန်လမ်းလိုက်တာပါဟုတ်ပြီဒါဆိုလို့ရှိရင်ဒါကိုလည်းအတူတူပဲဒါကြတော့ဆရာမတို့ကဒီနားမှာဘီနားမှာရေးကြည့်မယ်နော်အပိုင်းငယ်ပုံစံနဲ့200 by 400 equal to အဲ့ဒီပြောင်းပြန်ဖြစ်နေရဆိုတော့4 by 8ပေါ့ပြောင်းပြန်လမ်းရမယ်ပြောင်းပြန်အချိုးချူဆိုရင်ရေးအချိုးချတဲ့အခါမှာလည်းပြောင်းပြန်ချမှသာမှန်မယ်နှစ်ခုကတင်ချပုံစံရတူတယ်လို့ယူလို့ရတယ်ဒါဆိုရင် 4 ကိုမတိခဲ့ဘူးဆိုပါတော့ဒါဆိုရင် 4 နေရာမှာဆက်မလုပ်ပါထင် x 10 x 10ဒါဆို x ကိုလိုချင်တယ်ဆိုရင်နေရာကို400နဲ့စာဗာနဲ့မြောက်8နဲ့မြောက်8ကို400နဲ့မြောက်400နဲ့စာခုနလည်းဘာကွာွားတော့ခုနလည်းဘာကွာွားလဲဆိုတာကြည့်မယ်နော်အဲ့တော့ဆရာမတို့ကမိုင်400မှာဆိုရင်8နာရီနှုန်းနဲ့ရောက်တယ်မိုင်400မှာဘယ်နှနာရီဆိုရောက်မယ်မိုင်400နှုန်းနဲ့ပြန်ရင်ဘယ်နှနာရီရောက်မလဲသိချင်ရင်8ကို400နဲ့မြောက်ရတယ်400နဲ့စာရတယ်အဖြေကဘယ်လောက်ရလဲ4နာရီကြာတယ်ဘာဖြစ်လို့အဲ့လိုဖြစ်သွားလဲခုနလည်းဘာကွာသွားလဲတွေ့လားခုနကတော့ဒီအောက်တစ်ခုကိုလိုချင်တဲ့ခါမှာဘေးညာဘက်ချမ်းမှာရှိတဲ့တံပိုးနဲ့အောက်နေကိုမြောက်ပြီးတော့နှစ်နဲ့စားတယ်။ဒါပေမဲ့အိုးကျတော့အဲ့လိုမဟုတ်တော့ဘူး။ဗျောင်းပြန်ဖြစ်နေတဲ့အတွက်ကြောင့်မလို့ဒီဘက်က400လိုချင်ရင်ဒီ400နဲ့စားပြီးတော့အပေါ်ကဟာနဲ့မြောက်ရတယ်။ဘာအချိုးတူမလို့လဲ။ဗျောင်းပြန်အချိုးတူမလို့ဒီဘက်က200 is to 400လို့ရေးရင်ဒီဘက်ကဘယ်လိုဗျောင်းပြန်ရေးရလဲ။ခုနဆက်မရေးပြထားသလိုပဲတကယ်ဆိုရင် x is to ဘာ x လို့ရေးရပါဖြစ်တဲ့အတွက်ကြောင်းပြန်ရေးရတယ် x is to 8လို့ရေးရတယ်ဟုတ်လားတနည်းအားဖြင့်ဒီဘက်မှာရလာတဲ့4 is to 8လို့ရေးရတယ်ဟုတ်ပြီလားအဲ့ဒါလေးကြွားပါကြောင်းပြန်ရေးရကြောင်းပြန်အချိုးတူဖြစ်တဲ့အတွက်ဒီဘက်ကအနည်းကနေအများကြီးဒီဘက်ပါကြတော့အဲ့ဒီအများတန်ဖိုးနဲ့အနည်းတန်ဖိုးနဲ့ကြောင်းပြန်ပြန်ပြီးတော့ရေးရတယ်ဒါမှမန်နဲ့ဟောင်းရမယ်ဒါကြောင့်မလို့ဒီနှစ်ခုနဲ့ကိုအရက်ဆိုတာဘယ်လိုပြောလဲဆိုရင်အနည်းလို့အများစားချီအများလို့အနည်းစားချီလို့ခေါ်တယ်အဲ့တော့ဒီမှာကြည့်လိုက်မယ်နော်အဲ့ဒီစကားလုံးနဲ့တိုက်ကြည့်အောင်စာအုပ်လေးအုပ်ဆိုရင်တန်ဖိုးများလာမှာဒါကြောင့်မို့အများကိုလူတဲ့ခါမှာနည်းတဲ့ဟာနဲ့စားရတယ်နှစ်နဲ့လေးဘယ်ဘက်ချမ်းဖြားမဲ့ဟာအဲ့တော့နှစ်နဲ့စားရတယ်ဒါပေမဲ့ဒီမှာကျတော့မိုင်နှုံးမြန်လာလေးကြာချင်းကနည်းလာလေးဖြစ်တဲ့အတွက်အနည်းလို့ရဲ့အတွက်ဘာနဲ့စားရလဲအများနဲ့စားရတယ်အဲ့တော့200နဲ့400မှာများတယ်400နဲ့စားပြီးတော့နည်းတယ်200နဲ့ညောင်ရပါတယ်အဲ့ဒါကိုတော့သင်္ချာနည်းရဆိုရင်တော့ဆရာမဒီဘက်မှာရှင်းပြခဲ့ပြီးပါပြီအပိုင်းငယ်နေရေးပြီးတော့လိုချင်တဲ့တန်ဖိုးကိုရှာတာဖြစ်ပါတယ်ဒါဆိုရင်ဒီလောက်ဆိုရင်နားလည်မလို့ထင်ပါတယ်အဲနားမလည်သေးရင်လည်းပုံစံကြီးတွက်နေတယ်ပို့ပြီးတော့နားလည်သွားပါလိမ့်မယ်ဟုတ်ပြီဒါဆိုရင်သင်္ကန်းစာကိုဒီလောက်နဲ့ပဲရက်မယ်ဒီနေ့သင်္ကန်းစာကိုတိတိကျနားလေမှနောက်ထပ်တစ်ပိုင်းမှာလေ့ကျင့်ခန်းတွေတွက်လို့ရမှာဖြစ်တဲ့အတွက်ဒီသင်္ကန်းစာကိုကြည်ကြည်နဲ့ညံ့နားလည်အောင်လုပ်ထားပါအဓိကကအချိုးလုပ်ခိုင်းနေဆိုရင်အရှင်းဆုံးပုံစံတိပြရမယ်အချိုးတူတယ်ဆိုတာကတော့မတူညီတဲ့အရာဝတ္ထုနှစ်ခုကိုအကြောင်းအရာနှစ်ခုကိုအချိုးလုပ်ထားတဲ့ခါမှာအဲ့ဒီအချိုးနှစ်ခုကိုအရှင်းဆုံးရှင်းလိုက်လို့တူရင်အချိုးတူလို့ခေါ်တယ်ဓာတ်ရိုက်အချိုးတူနဲ့ပြောင်းပြန်အချိုးတူကိုကြတော့ပြီးခဲ့ပြီเนาะတခုကများရင်တခုကများမယ်ဆိုရင်ဓာတ်ရိုက်အချိုးတူတခုကများပြီးတခုကနည်းရင်ပြောင်းပြန်အချိုးတူအဲဒါကြောင့်တဓာတ်ရိုက်အချိုးတူတွေပြောင်းပြန်အချိုးတူတွေအသုံးချပြီးတော့ဆရာမတို့ဟာမလုပ်လို့ရလဲဆိုလို့ရှိရင်အကြောင်းအရာနှစ်ခုကိုနှစ်ခုရဲ့ဆက်သွယ်ချက်ကိုသိတယ်ဥပမာစာအုပ်ရဲ့ဇီးနှုန်းတအုပ်ရဲ့ဇီးနှုန်းနှစ်အုပ်ရဲ့ဇီးနှုန်းကိုသိရဆိုရင်လေးအုပ်ရဲ့ဇီးနှုန်းငါးအုပ်ရဲ့ဇီးနှုန်းကိုရှာလို့ရတယ်သင်္ချာနည်းအရာအပိုင်းကိန်းအနေနဲ့မသိခင်ထားပြီးရှာကြမလို့တော့ဘင်းနဲ့အချိုးသဘောတရားအရာရှာလို့ရတဲ့အတွက်ပို့ပြီးလွယ်ကူသွားတယ်ဒါကိုလေ့ကျင့်ခန်းနဲ့တူနောက်တစ်ပိုင်းမှာဆက်ပြီးလေ့လာကြမယ်နော်